ကြည်ကြည်ကြည်ချန်နယ်ကိုနားဆင်ရပြနေကြတဲ့မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာကြီးနိုင်ဝင်းဆွေရေးသားခဲ့တဲ့မဟုရာမြတ်တာဆိုတဲ့ဇန်နဝါရီဇလန်းလေးကိုအပိုင်းကိုအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာစာနာတော်တစ်ခုလုံးမှာတိတ်ဆိတ်ငြိမ်သက်နေတယ်စောနကူလမ်းများတစ်လျှောက်၌အပြိုတော်များအဆောင်ကိုင်းများသည်ငြိမ်သက်နေကြလေတယ်။သူတို့၏မျက်လုံး၏များထဲတွင်ဖိတ်ကြလူမတန်မျက်ကြည်စားများအိုင်နေကြတယ်။သူတို့ဟာမငုံမိကြစေရန်စိတ်ကိုတင်းနာကြပြီးဝမ်းနဲ့ကြေကွဲစွာတိတ်ဆိတ်ငြိမ်သက်နေတယ်။ထိုင်တော်ကြီးသည်သူ့ကိုယ်ရှိမှလမ်းပြခေါ်ဆောင်သွားနေတယ်။သူမျက်နှာသည်စိတ်ရငယ်ခြင်းဝမ်းနဲ့ကြေကွဲခြင်းများဖြင့်ငိုကြွေးတော်မဲ့တိုင်ဖြစ်နေပြီတဲ့။နီးလေကင်းလေးကသတိလစ်သွားတာပြန်လည်မလာတော့ပါဘူးမျိုးစားလေးသတိလုံလုံပြန်လည်မလာတော့ပါဘူးသူကအတန်တူတူတတော်ရင်ဖြစ်ပြောသွားတယ်ငိုတံပါနေသောငိုလူမထဖြစ်နေသောထိုတံသည်စောင်းတော်ကူလမ်းများတစ်လျှောက်၌ဝမ်းနှဲဖွယ်ရာဖြစ်ပေါ်နေတယ်အခုတော့ရဟန်းသူတော်စင်ရှင်မြတ်ရဲ့တကူတော်မြတ်စွာဘုရားရှင်ရဲ့တကူတော်ကြောင့်သတိပြန်လည်လာပြီးပြန်လည်စံမာတော်မူလာရတော့မှာပေါ့အထင်းတော်ကြီးရဟန်းသူတော်စင်ကနက်ခတ်စမ်းတဲ့အရှင်ကိုစောက်တော်မူရသေးတာကိုအခုယဟန်သူတော်စင်ရဲ့ညွှန်ကြားမှုနဲ့ကုသရမှာပဲကျောဤစိတ်ထဲ၌လည်းယုံကြည်မှုကပြည့်သွားကသန္နေရများဝင်ရောက်နေပါတယ်ယောဟန်ကျွမ်းလျင်မြည်သည့်စေဝါများတက်နိုင်တော်မူမဟုတ်အရှင်ကသတိလင်းနေသည့်အထိယောဂါကကျွမ်းနေပါပြီတမန်တော်ကြီးဇီဝ၏အဆိုမေရလေးရမြသာကျွန်တော်သည်ဖြင့်မိတ်လူမိတ်ခင်မိအားပြန်လည်၍ထွန်းကြီးရသည့်အခါစားပေါင်းများစွာခက်ခဲလာပင်မည်မိမိသည်စေဝါ၌အလင်းတက်ကြွသူလည်းမဟုတ်စေစာရီတပိုင်းများဖြင့်ရန်စား၍ကုသရတော်မူစေစရာတူဖြစ်နေရသည်မှာစိတ်မောဝေရာကောင်းလာပါပြီ။တန်စာဆောင်တော်ရှိ၌ထိန်တော်ကြီးအားငင်းသက်စွာရတန်လိုက်တယ်။သူမျက်နာပေါ်၌မြည်ရများငင်းသက်စွာတွေ့တွေ့ကြဆင်းနေတယ်။ဝန်းနေဝေရာထိုမြည်ရစာများသည်သူ့ဘာလျှောက်၌တဖြည်းဖြည်းအရင်ဖြစ်လာနေတယ်။သူတို့တို့အေးစိန်ခါသည်ကအကူရမင်းနေသောစိတ်ကိုမတင်းနိုင်သောအခါဖြစ်နေပေတယ်ဒီဆောင်မှာပဲမျိုးစားလေကျမတို့အထဲကိုမဝင်မရစီနေတော့ငုံမိတော့မှာပဲမငုံမိအောင်ထိန်းလို့မရနိုင်တော့ပါဘူးထိန်းရမှာပေါ့စိတ်ကိုလည်းတင်းနိုင်ရမှာပေါ့ထိန်းတော့ကြည့်ရဲ့စိတ်ကိုတင်းလို့ရအောင်တင်းထိန်းလို့ရအောင်ထိန်းအခုနဲ့ချိန်မှာလူတိုင်းငိုချင်နေကြတာပဲနေရာတကာမှာလူတိုင်းငိုယိုနေကြတာပဲဒါပေမဲ့ကျုပ်တို့ကတော့တာဝန်ရှိနေကြပြီသူတို့ငုံနေလို့ဖြစ်ပြကြဘူးသူတို့ကြတော့သေမင်းကိုရင်ဆိုင်တက်ခဲကြဖို့တာဝန်တင်နေကြတာပဲဟုတ်ပါတယ်ထင်ရပြီမပေါ်သူဒီပေါ်ဝါစွန်းဖြစ်မြေကြီးစားများကိုတုတ်တင်ဖဲချပြပြီးနောက်အဆောင်ဦးတကားကိုဖြင်းညင်းစွာတွန်းလိုက်လေတယ်တကားဟာအတံမြီပဲဖြည်းလေးစွာကြီးလျားသွားတယ်အတွင်ပနိုင်အစင်းရင်ရောင်ခန်းစည်းစားတစ်ခုသည်ရှေ့၌ကာစီထားလျက်ရှိတယ်လာပါစွာတည်ထားသောရွှေမြင်ရွှေသားများကြောင့်ခန်းစည်းစားဟာလေးလံကျနေလျက်အယောင်တစ်ဖက်ပြေးတလက်လက်တောင့်နေတယ်။ထိန်တော်ကြီးဟာခန်းစည်းစားကိုညင်သာစွာတွန်းရွှေတယ်။ခန်းစည်းစားဟာဖြည်းလေးစွာနဘေးကိုရွေ့ချသွားတယ်။အလွန်ထိန်လင်းသောမိရောက်များသည်ရှန့်ထွက်လာနေတယ်။အမွေးနှစ်သားရနှက်များတင်းများနေတယ်။အဝေးကြီးစီတွင်တင်စားညောင်ဆောင်ကိုလှမ်း၍မြင်တွေ့နေရတယ်။လာပါသောတဖက်ပြေးတလက်လက်တောက်ပနေသောကြာကြီးများကိုမိရောက်များဖြတ်သန်းနေတယ်။ကြာကြီးကိုဖောက်၍မျက်နှာတော်မဝဝကိုလှမ်းမြင်တွေ့နေရတယ်။အားလုံးသည်အသက်ဇီဝကိမက်နေကဲ့သို့အသက်မထွက်ငြိမ်သက်နေတယ်။ထင်းတော်ကြီးကိုယ်ဟာတစက်စက်တုံရင်သွားတဲ့သူသည်မူးမိုက်လဲကျသောမကန်ဖြစ်နေလျက်တစ်ချက်ရှိုက်လိုက်လေတယ်။သူနေရာ၌ပင်ကျုပ်သည်ငြိမ်သက်ငေးတွေးနေမိပြီးတောက်ခိုင်စွာရက်နေတယ်။ထင်းတော်ကြီးရှိုက်တဲ့တစ်ချက်သည်ငြိမ်သက်နေသောဆောင်းတော်ခန်းမတွေ၌ပဲ့တင်ထွက်သွားတဲ့ကဲ့သို့ရှိနေတယ်။နောက်ဖက်၌ရောကြောင်အောင်စီမံထားတဲ့ခန်းစည်းစားတစ်ခု၏အလိုလိုဆွဲဆီသွားတယ်။ထိန်တော်ကြီးကျုပ်ရှိမှဖြည်းလေးစွာဖြတ်သန်းသွားနေကြတွင်ကျုပ်သည်အိမ်မက်တစ်ခု၌တွေ့ကြုံနေရပြီးတကယ်သို့မှုန်ထူထုံထိုင်းနေတယ်။ဒေါ်တန်ကြားမှကျုပ်သည်ထိန်တော်ကြီးနောက်မှဖြည်းလေးစွာလိုက်သွားပြီးတင်စားညောင်ဆောင်ပေးတွင်မလုံမရှက်ငြိမ်သက်ကရက်နေမိတယ်။ထိန်တော်ကြီးလည်းချင်းရင်တွင်ရက်တက်လိုက်ပြီးကြာကြီးကိုကရုံကရင်မှလေတယ်။သူသည်မငုံမိစေရန်နှခမ်းကိုတင်းတင်းစေတာတဲ့ရှင်မျက်နှာတော်ကိုကျုပ်သည်နီးကပ်ငုံကြည့်နေမိတယ်
ရှင်သည်တက်ကိုကငွေငွေမြရှူဆိုင်နေစေလှူရှားမှုအလင်းမရှိငိမ့်တက်လျက်မျက်လုံးတော်များကိုမိတ်ထားတယ်မျက်တောင်တို့သည်အောင်မျက်ခွန်များပေါ်မှကြော်ဖြက်ဆင်းနေတယ်အသားရည်များကြုံလီလွန်နေတယ်ဆုံးတဲ့ဆောင်ကိုနည်းနည်းလှက်ပေးပါကျိုးဤတူတူပြုတ်လိုက်တယ်မှာတုံနေတယ်ထင်းတော်ကြီးကဆုံးတဲ့ကိုအသားရမတင်ပေးတယ်အရှင်မျက်နှာတော်သည်ကြောက်သားပြားကဲ့သို့ဖြူလွားနေပြီနှခမ်းတော်သည်မမြင်စဘူးသောရောင်နှမျိုးလွှမ်းနေတယ်ငြိမ်းရသည်တို့မှာတုံလို့ချော့ချားဖွယ်ရာဖြစ်နေတယ်။ကျုပ်ဒီမျိုးလုံးကိုခဏများမှိတ်လိုက်တယ်။ရင်ထဲမှာတုံလို့ချော့ချားမှုများကိုဖယ်ထုတ်လိုက်တယ်။စကားပြောပါနေတော့ထင်းတော်ကြီးဟုသတိပေးလိုက်တယ်။အရှင်ရင်မှာအနေမြင်အညီညွတ်စွာဖြင့်မှန်မကန်တတ်ရှုလျက်ရှိနေပါပြီ။မျောလင်းချက်များမထားရှိနိုင်တော့သောအချိန်နှင့်မျောလင်း၍မရနိုင်တော့သောအချိန်နှင့်မိမိသည်အသက်ငွေများရှိတော့သောနေရဆန်လူဆဆဲဘရင်မကြီးကိုမှစေဝါကုသရတော်မည်။သူများမမဲစွာစေကူသားတော်မီစေရီတစ်ခုသာတည်ထားသောတမတော်ကြီးဖြစ်နေတယ်။သူကရဟန်းပူချလိုက်သည့်ကာရာကိုအတန်တူပြစတင်၍ရွတ်ဖက်လိုက်တယ်။အချို့ပိုင်များကိုကြော်လွှားသွားတယ်။အချို့ပိုင်များကိုစဉ်းစား၍မရမေ့နေတယ်။အရှင်ကြီးလက်တစ်ဖက်ကိုကျုပ်သည်အသားရဆွဲမလိုက်တယ်။နှင်းပွင့်ကဲ့သို့အင်းဆက်နေသောလက်ဖွားပြင်ကိုစုံနေနေတယ်။ထူချင်လိုက်ကကျုပ်သည်ရင်ခုန်လာလိမ့်တယ်။အရှင်တည်သွဲသောလက်ချောင်းလေးများမှအဖျားရှုသွဲသွားသောမြင်ကားစင်းပြိုင်စည်းစင်းနေကြတဲ့သူရှိတယ်ထိုလက်ချောင်းလေးများဤလက်တံပိုးမှာပြည်ကြီးငါးပြည်နိုင်ငံကြီးငါးနိုင်ငံတန်သည်ဟုထင်မှတ်ရ၏ယခုမူဝေဒနာကြောင့်ထိုလက်ချောင်းလေးများမှာမကြုံစဘူးထူးကဲ့သောအယောင်လွှမ်းထားလျက်ရှိနေတယ်နော်ရဲလဝိတော်သည်ခြောင်ကျနေလျက်ရှိတယ်တမတ်စွာဝစ်စင်ထားလျက်ရှိတယ်ထိန်တော်ကြီးအရှင်ရဲ့ဝေဒနာဟာအကျိုးနဲ့ဆက်ဆိုင်ဖြစ်ပြရတာလို့ရဟန်းရှင်မိတော်မူလိုက်တယ်ပြီးတော့ကျွန်တော်လည်းများကိုဝေဒနိုးရှင်နာယနာရှင်များရဲ့မိကဘတ်တော်နဲ့စီရင်မမှုတော်မူတယ်။ကျွန်တော်လည်းများနဲ့ပခုံးတော်ကအကျိုးများကိုဖြည့်ပေးရမယ်၊ကူညီပါ။သူကဒီလိုပြောပါတယ်။သူသည်ငြိမ့်ဆန်းနေသောမျိုးလုံးများဖြင့်ကျိုးဤမျက်နှာကိုစိုက်ကြည့်ပြီးငေးနေတယ်။တောက်ရီတော်တစ်ခွက်ပေးပါ၊တက်တက်နေပါ။ဒီချိန်ဟာအရေးကြီးဆုံးချိန်ပဲ။သူသည်ရွှေခရမ်းမရေများကိုငှဲ့လေတယ်။ရေခွက်ပေးသောသူ့လက်များသည်တုံရင်နေတယ်။တက္ကနာဓမ္မယူလာခဲ့သည့်တင်လဲနေဖော်ဆက်ထားသောစီကိုကျုပ်သည်ငွေခွက်တဲ့သို့ဖြည်းဖြည်းသာသာထည့်နေရင်အာယုကပ္ပတိဋ္ဌိနံဆိုတဲ့စီပေပဲအထင်းတော်ကြီးရဲ့အနောဝတ္တကိုရှင်မြတ်ကိုယ်တော်တိုင်ကြွပြီးသုံးနှစ်ဖော်ဆက်ရှာဖွေရွာတာဟုစီမိနာမကိုယွတ်နေတယ်။ထင်းတော်ကြီးကနောက်ကိုယူကျိုးစွာဆုပ်လိုက်လေတဲ့ကျုပ်သည်စီခွက်ကိုခြားထားလျက်ခါးကိုညှပ်ကန်လိုက်တယ်။ဘီယမကြီးပခုံးတော်ပေါ်လက်တင်ပြီးတာယာဖြင်းချင်းစွာဆုပ်ကန်လိုက်တယ်။ဘုရားများကဲ့သို့ညမွေးနေသောပခုံးတွင်သို့လက်များတတာဖောဖွာနှိမ့်မြုပ်သွားတယ်။ကျုပ်သည်အသက်ရှူမောနေတယ်။ဤသည်မှာစေကုနေခြင်းတကားဟုစိတ်များကိုပြောင်းလဲနေတယ်။အရှင်အသက်ရှူသမားတစ်ချက်ပေါ်လာလိုက်အကြကြီးရက်တန်သွားလိုက်ဖြစ်နေတယ်။ကျုပ်၏လက်တစ်ဖက်သည်လက်ဖွားပြင်ကိုပုတ်သတ်နေတယ်။ချုံမုံနေသောနုသက်သောတွေးထီတို့ကိုတွေးထီနေရလေတယ်။ထိန်တော်ကြီးသည်ဘေးမှမျက်နှာတော်အားမျက်ရည်ရဝိုင်းစွာဖြည့်ကြည့်နေတယ်။ဤချိန်ပေါင်းသည့်အိမ်မထင်း၌ဂျီဝေထုံနိုင်စွာဖြစ်ပြနေရတဲ့ကဲ့သို့ရှိတယ်။ချိန်မောင်းများစွာကုန်လွန်သွားနေတယ်။ကျုပ်သည်ခြားသောပခုံးတစ်ဖက်ကိုပြောင်း၍နှိမ့်နယ်ဆုပ်ကိုင်ထားတယ်။ကျုပ်၏မျက်နှာမှာအရှင်းမျက်နှာနဲ့ပို၍နီးစကပ်နေတယ်။ထိန်တော်ကြီးသည်နေရာမှဖြင်းချင်းသာထားသွားပြီးဗရင်တကားများကိုတစ်ချက်ချင်းလိုက်ဖွင့်နေတယ်။အသံအလင်းမြည်ပဲတန်စာဆောင်တော်မှာဗရင်တကားများပွင့်နေတယ်။ထိုဗရင်များမှာဘီမကန်တော်ကိုဖျက်ဆီးတက်ခတ်လာသောလေများတုံဖြူဝင်ရောက်လာနေတယ်။ပြင်ပနိုင်နေရောင်လင်းမရှိတော့ပဲငွေကြေးများလက်နေသောညခါဖြစ်နေပြီ။တန်ကြာမှထိန်တော်ကြီးအားအလွန်ညင်သာစွာပြန်၍လျှောက်လာလေတယ်။ထိန်တော်ကြီးသည်သူ့နေရာမှပြန်ရက်၍နှင်းငယ်ကဲ့သို့ဖြူလွှားနေသောရှင်မမျက်နှာတော်ကိုကြည့်နေတယ်။ထိုခါတွင်ဖြူလွှားနေသောမျက်နှာတော်ပေါ်၌လျှက်ကနေသွေးကြီးများတစ်ချက်တန်ပြေသွားတယ်။မျက်နှာတော်လက်ဘင်းတော်အားလုံးပေါ်မှဖျန်းသွားတယ်။ခဏကလေးမှသာကြာပြီးအားလုံးမှပျောက်ကွယ်သွားလျက်မူရင်တိုင်းပြန်ဖြစ်သွားတယ်။မျောလင်းမှုများသည့်ကျောဤစင်နှလုံးထိန်းတော်ကြီးစင်နှုံးထဲကိုဟုတ်ခနဲ့ဝင်ရောက်လာကြတယ်။ထိန်းကျော်ကြီးကပို၍တိုးကပ်ခါငုံကြည့်လိုက်တယ်။ချိန်တန်ကြာပြီးနောက်တစ်ချိန်သွေးကြီးများရှမ်းသွားပြန်လေတယ်။ကျုပ်သည်ပခုံးသားထဲနှမျိုးခမန်းဆုပ်ကင်ထားတယ်။အေးနေသောပခုံးသားများကိုကျုပ်ဤလက်ဖွားတို့မှအပူငွေများပေးနေတယ်။ထိန်းတော်ကြီးသည်အသက်ရှူကိုရထားပြီးရှေ့ကိုတိုးလိုက်လာတယ်။နောက်တစ်ခဏ၌အရှင်မြတ်တော်ကမလှုပ်ရှားငြိမ်သက်နေမြဲထိန်တော်ကြီးသည်အရှင်မြတ်တော်တစ်ခုတည်းကိုသာ
အလွန်မျောလင်းလျက်ကြီးစွာဖြင့်ဆူးဆိုင်ငေးမောနေတယ်။ခဏလန်းကျုပ်သည်ရှင်၏ရင်ုံတော်ကိုဖြတ်ကနေကြည့်လိုက်မိတယ်။ဖခင်မြတ်စွာအရှင်ရင်ုံတော်မှာအသက်ရှူရဆိုင်နေလေပြီ။ငြိမ်သက်နေလေပြီ။ရှင်သည်နှဲ့ရွာဆန်လွန်တော်မူခဲ့လေပြီ။ကျုပ်၏လက်တွင်၌နှဲ့ရွာဆန်လွန်တော်မူခဲ့လေပြီ။ညီလူလူမိသည်ဟုတ်ကနေထား၍တောက်တကယ်သို့အရှင်သည်မျက်နှာတော်၌သွေးကြည်များလှမ်းသွားပြီးနောက်နတ်ထံဆန်လွန်တော်မူသွားလေပြီ။ကျုပ်သည်မျက်လုံးကိုခဏမိတ်ပြလိုက်တယ်။လက်များကိုဖြည့်လိုက်လေတယ်။မျောလင်းချက်ပေါက်မှာစုံကန်းတိုင်သွားလေပြီ။ရွှေတောင်ငွေတောင်ကြီးများကပေါက်ကွဲပြူပြဲသွားခဲ့လေပြီ။ယခုချိန်ဒီထင်းတော်ကြီးသည်သတိမထားမိသေးပေ။သူသည်အရှင်မျက်နှာတော်ပေါ်၌သာအာယုံပြုလျက်ရှိတယ်။သူ၌မျောလင်းချက်များသည်ထိပ်ပြားဆွံ့ရောက်အောင်မြင့်တင်လျက်ပင်ရှိတယ်။ပြင်းထန်ဝများမှလေများတုတ်ဖြူလာသည်ဖြင့်မိညွန်များသည်ရိမ့်သွားကြတယ်။ထိုခဏ၌ကျုပ်၏ကိုယ်မှထွက်နေသောအမောင်ရိပ်သည်အရှင်ယုံမောတွင်ဖုံးဖိပြီးတော့တကယ်သူကြံ့နေသည်ဖြင့်အရှင်နဲ့ရွာဆောင်တော်မူသည်ကိုအထင်းတော်ကြီးမသိနိုင်သည်သူကတမတော်၏ဇီဝ၏စကားကိုဆင်ခြင်အောင်မင်းနေမိတယ်သူကစီးပညာရက်ကိုဒဇွန်းစားမြသောသိရှိသူမဟုတ်ဝေဒနာတို့၏လက်ပြတ်တတ်သောမာယာသဘောကိုသိသူမဟုတ်တမတော်ကြီးဇီဝမြတက်ကြွနားလေသောပုဂ္ဂိုလ်သည်မရှိသူကလေးရဟူ၍အချိန်ကိုအတိအကျကန့်သတ်ထားပေးခဲ့ဘူးလေသူစကားသည်လွဲမနိုင်မည်မဟုတ်သူတို့ဆင်ရင်သောအခါမျောလင်းချက်ပေါင်းသည့်ကျုပ်၏ကိုယ်စိတ်နှပါကိုတစစပြန်လည်ဆူယုံ၍ရောက်လာကြသည်။ကျုပ်သည်စိတ်ကိုထိန်းနှံလာကသတိဝင်လာပြီးချုံလာတော်ကိုယူပြီးအရှင်၏ရင်ုံပေါ်၌လွှမ်းခြုံလိုက်သည်။ခဏလေးနောက်ဆုတ်ပြေးသည်ကျင်ပါသည်။ကျုပ်သည်အတန်တိုးအပ်ဖြစ်ပြောသည်။ထိန်းတော်ကြီးသည်ကျုပ်မျက်နှာကိုဖြတ်ကနေလက်ကြည့်ပြီးယူကျိုးစွာဖြင့်နောက်ကိုဆုပ်သွားပေးသည်။ကျုပ်သည်တပံပခုံးစုံနှင့်လက်ဖွားတို့ကိုဆုပ်ကင်ပုတ်ချေပေးနေ။ကျုပ်၏ပဇက်မကာရာကိုပြန်၍ရွတ်ဆိုနေသည်။အခေါက်ခါပေါင်းမြေမြရွဆူနေမိလေသည်ကိုကမသိနိုင်ချိန်မြေမြကုံသွားနေမိကိုကမသိနိုင်ထိုချိန်၌အဆောင်တော်ကန်းတစ်ခုလုံးမှာအလင်းအတံမထွက်တော့ဘဲကြောင်းမဖွဲရာညင်သက်ဒိတ်ဆိတ်နေတယ်ထုကနာတွင်ကျောဤစင်လုံးသားများ၌တောကဗျာပါရများဝင်ရောက်ဖြစ်စီနေတယ်နေရွာဆန်လူလူဘီယမကိုမှဆေးကူးသားမိသောဖြင့်ဘီယမနေရွာဆန်ပြီးဟုကြားသည့်တွင်လည်းယဟန်ကဤနိုင်ငံကိုစွန့်ခွာထွက်ပြေးသွားတော်မူကျုပ်ကြောင့်ဟူ၍တနင်္ဂနွေလုံးကဆွဆွဲပြီးကျုပ်၌ကြီးမားသောရာဇဝတ်ပြည်တံတင်တော်မည်ထိုဖြစ်ကပူပန်နေစရာမဟုတ်တော့ဟုကျုပ်တွေးနေတယ်ကျုပ်မှာဘီမားမျက်နှာတော်ကငုံကြည့်နေရင်နေရွာဆန်လေပြီးဟူသောတီးကြောင့်သာဝမ်းနေစိုးသိမ့်လာတယ်ကျုပ်၏သက်ရှူတန်းနေ၌ငိုကြွေးမိတန်းသာမှာပါနေမည်တင်းလုံးများတဲ့၌ပြင်းစွာပူတော်လျက်ငိုကြွေးနေ၏ရင်ထဲတွင်တောကလိုင်းများသည်လေးရည်လေးရည်တက်လာနေတယ်ပြင်းမာ၏လက်များအသားများကအေးဆက်တက်ပူမူ၍အေးဆက်လာနေလေပြီ။အလုံးစုံသောမျောလင်းချက်ဆိတ်ရမှန်သမျှတို့သည်ကျုပ်၏စိတ်နှုန်းသားကိုတစားတစားပြန်၍စွန့်ခွာသွားကြပြန်လေပြီ။ဤခါတွင်ကနယ်ရဆံမီကိုငင်းမရနိုင်တော့ပေ။ပြင်းမာကြီးနယ်ရဆံမီဟုကျုပ်ကငိုပြီးပြောလိုက်တော့မည်ဖြစ်သွားနေပြီ။သို့သောထိုခါ၌ပင်ရှင်၏လက်မှရုတ်တရက်နွေးလာလေသလားဟု၍ထင်လိုက်မိတယ်။နွေးလာသည်မှာသေချာလားမသေချာလားသေးချာပြန်ပြီမသေးချာသေးမိမိစိတ်များကဖန်ဆင်ထင်မြင်နေခြင်းသာဖြစ်မည်ထင်နေကြောင်၆ချာထင်မှတ်နေခြင်းသာဖြစ်မည်ကျောင်းမျိုးလုံးများသည်အရှင်မျက်နှာတော်ကငုံကြည့်နေစဉ်မျိုးလုံး၏ပေါ်၌မြည်ရည်များပြည့်စုံလာသည်ဖြင့်မြင်ရသည်တို့မှဝါနေတယ်ယခုချိန်တည်းအသက်ရှူရတတ်နေသည်ကသေချာပြီတဲ့သို့သောမျက်နှာတော်၌သွေးရှူများတန်းလာရင်အစာပြုတ်လာပြီဟုထင်မှတ်လာပြန်နေပြန်၍ပျောက်ွယ်သွားကြပြန်ပြီဟုထင်မှတ်ပြန်နေထို့နောက်ခရောင်ချောက်ချာထင်မြင်နေတတ်သောစိတ်များဖြင့်မြေကြီးရာကိုမြမျောလင်းစောင့်စားကြည့်ရှုနေလိုစိတ်မရှိတော့ပြန်ပြီးအားလုံးကိုလက်လျှော့လိုက်တော့မည်ကျုပ်သည်မျက်လုံးကိုစုံမိတ်ပြစ်လိုက်ပြန်နေစိတ်တွင်မှဖျားမျက်စွာမိုင်းမတော်မူပါဟုကျုပ်သည်ဆူတောင်းပနာနေတယ်အရှင်သက်ကိုမကယ်နိုင်ကြတော့ဘူးလားဟုကျုပ်၏လုံသားများသည်အော်မြင်ငိုကြွေးနေတယ်ဦးမျိုးသားလေးဟုရုတ်တရက်ရောင်ရမ်းအောင်လိုက်သည်ထင်းတော်ကြီးအတံမှာထိုးချိန်တွင်အထင်းကျုံမရှိပဲထွက်ပေါ်လာတယ်။နှစ်ခန်းတော်အရှင်းနှစ်ခန်းတော်ဦးသူသည်ဂရောင်ကနန်းနှင့်တုံလုံးချောက်ချာသောဆက်ရည်ပြောနေတယ်။ဘီရင်မ၏ရှိုက်ပေါ်၌ဥထားသည့်ကျုပ်၏လက်ဖွားပြင်ကိုတထိတ်ထိတ်လာ၍တူးနေတကယ်သို့ရှိပေတယ်။ဘီရင်မ၏လက်ဖွားပြင်ပေါ်မှာအေးဆက်နေခြင်းများရော့သွားပြီးပူနွေးလာသည်မှာလွန်သီးသာထင်ရှားလာပေတယ်။ဘီရင်မ၏မျက်နှာပေါ်သို့နုပြပမာတဲ့ဆာမြောင်စွာသိငယ်သည်ဟုထင်မရသောသွေးကြည်သွေးဦးသွေးမြင့်ငယ်များသည်တစ်ခုစီတစားစီ
ဖြည်းဖြည်းတက်လာနေတယ်။နှကန်းတော်မှာရောင်များသည်အလွန်နှေးကွေးလာစွာဖြူရောင်ဘက်ကိုပြောင်းလဲလာနေတယ်။အဝါရောင်ဤရောင်များသည်နောက်ကိုဆုတ်ခွာသွားနေကြတယ်။ထို့နောက်ဖြူရောင်သည်တစားတစားလွှမ်းနေလေတယ်။ထို့နောက်သွေးကြီးသွေးမြင့်ငယ်များသည်မျက်နှာတော်မှာလဆင်းနှကန်းတော်ဘက်ကိုတစားချင်းတစားချင်းဖြန့်တက်လာနေတယ်။ထူးဆန်းလာပါကလားထိန်တော်ကြီးသည်တီးတိုးရေရွနေတယ်။ဘီရင်များ၏မျက်နှာတော်နှကန်းတော်တို့မှသွေးကြီးများကိုအထင်ရှားတွေ့လာနေရလေတယ်။ထို့နောက်အသက်ရှူဖြင်းချင်းနှီးကွင်းလုံးနေရာမှာတစားတစားမှန်လာပြီးအသက်ရှူနေသံကိုနားဖြင့်ဆက်ဆက်ကြားလိုက်ရတယ်။ရှင်ရှိုက်ပေါ်နဲ့တင်လာသောကျိုး၏လက်ဖွားပြီးအောက်ကိုသွေးများတိုးဝင်နေတဲ့ကဲ့သို့ဖြစ်နေတယ်။လက်သည်အရှင်အသက်ရှူနေချိန်၌လှိုင်းငင်စီးနေတဲ့ကဲ့သို့ဖြစ်နေတယ်။ကျုပ်သည်လက်များကိုအရှင်၏ပခုံးသားနှစ်ပတ်သို့ရှူပြောင်းလိုက်ပြီးစုံနေပေးနေတယ်။ထိုချိန်၌ကနွေထွေသောနုသက်သောရင်လိုက်ခုံပွဲတွန်လုံးချောချောပွဲသောအတွေ့အထိတို့ကိုကျုပ်သည်တွေ့ထိနေတယ်။မိမိရင်သည်လည်းမြန်ဆန်လှစွာတထိတ်ထိတ်ခုံလျက်ရှိတယ်။မိမိအသက်ရှူသန်သည်စီဝါမှန်သောဟူ၍ကျုပ်သည်သိနေတယ်။လက်နှစ်ဖက်စလုံးသည်ပခုံးသားများကိုစုံနေနေသောကြောင့်ကျုပ်၏မျက်နှာသည်လှပလုံသောရှင်မ၏မျက်နှာတော်ဤကိုချင်းကပ်နေတယ်။ကျုပ်၏ကိုယ်တိုင်သည်လည်းရှင်၏ကိုယ်ထပ်ပိုင်းပေါ်မှမိုးနေတယ်။ဘီရင်မကြီးနှကန်းတော်များတစက်စက်လှုပ်လာတယ်။ဘာပေါ်မှာသွေးကြည့်ဦးများနီထွေးလာနေတယ်။ဤချိန်တွင်ကျုပ်သည်ခွေလွန်ခဲရှာဖြစ်သောမိတ်ဆွေကြီးရန္တရာ၏စကားနှင့်ဆရာကြီးစီဝါ၏စကားတို့ကိုပြန်၍သတိရနေတယ်။ယခုခါ၌မိမိကိုမိမိအမှန်ဆုံးပြန်၍ပြန်တွေ့နေရတယ်။မိမိဆက်ဆံရာတို့ကိုငင်းခွေမရနိုင်အောင်ဖမ်းဆုပ်နိုင်၏။မိမိနှလုံးသားတို့သည်သူတို့ပြောခဲ့သည့်စကားတို့အားမငင်းခွေနိုင်တော့။မိမိသည်ဘီရင်မကြီးပေါ်၌ချင်းမြတ်တာထားခဲ့မိခြင်းသာဖြစ်၏ဒီမှာလှစွာသောခိုင်မြဲလှစွာသောလုံမဲလှစွာသောဆွေမြဲလှစွာသောဒူးတဲ့ကြီးမားလှစွာသောမေတ္တာများဖြင့်ကျုပ်သည်အရှင်းပေါ်၌ချစ်နေမိမေတ္တာသင်များနေမိလေပြီဤချိန်ခါ၌ကျုပ်သည်စိတ်၏လှုပ်ရှားဖောက်ပြန်မှုကိုထိန်းချုပ်မရတော့ဟုထင်မှန်ရတယ်အရှင်းကိုကိုပွေယူကြည့်မှပြီးရင်ဝင်ထဲ၌နှိမ့်မြုပ်ထားပြလိုက်တယ်ဘာချင်းတင်းအပ်လိုက်ခြင်းနဲ့ထိုဇာနာရမတို့သည်တစားတစားပူ၍ပေါက်ကွဲလာတယ်။ဘီရင်မကြီးပခုံးကိုဖြင်းညစ်နေသောလက်များမှာအသားထဲ၌နင်းဝင်သွားလျက်ဆုပ်ကင်ထားတယ်။ကျုပ်သည်မျက်နှာချင်းအပြစ်လိုက်သည့်ဖြင့်မျက်နှာကိုအောက်ကိုငုံလော့တော့မဲ့တိုင်းဖြစ်နေတယ်။နှကန်းတော်လှုပ်လာတယ်နော်။ထူခိုက်တွင်ထိန်းတော်ကြီးကတူတူပြောနေတယ်။ကျုပ်လည်းသူ့စကားကြောင့်သတိဝင်လာကခရောင်ကနန်းဖြင့်လက်များကိုဖွာလိုက်မိတယ်။နောက်မှတောင်ဝင်ဝတရားတစ်ခုကိုထမ်းဆောင်နေရသည့်အသည့်စိတ်ဝင်လာပြီးပြန်၍စုပ်နေနေလိုက်တယ်။ကျုပ်ဒီကားကိုတီတို့ရွတ်ဆိုနေပြန်နဲ့လှုပ်ရှားနေသောစိတ်တို့ကိုဖရာတရားတကြားနှများနဲ့ဆိုင်သောဟောဟာရာတို့ကြောင့်တမျိုးတစ်ဖို့ပြောင်းလဲသွားစေခြင်းသည်ဆန္ဒလည်းဖြစ်နေတယ်။ယခုခါတွင်မိမိနိုင်သွေးသားတို့သည်မရှိမှု၍တသားတို့ဖြစ်ပြီးသောကုခန္ဓာဖြစ်နေစေခြင်းနဲ့ဒုက္ခနာ၌ရှင်နှခမ်းတော်များသည်တစက်စက်လှုပ်လာပြီးစကားတစ်ခုခုကိုတီတို့တတ်သာပြောနေကြသောရှိနေတယ်။မှန်မှန်ရှင်သည်ခရောင်ကနန်းဖြင့်စကားတီတို့မျိုးဟာတော်မူနေပြီတဲ့စကားသံမှုတစုံတရာများမကြရအသက်ရှူသံမြင်းမြင်းသာထွက်ပေါ်လျက်ရှိပြီအရှင်ဤအသက်ရှူငွေတို့သည်ကျုပ်၏နှဖူးပြင်ကိုညင်ညင်သာသာတိုးဝေနေတယ်ထို့နောက်မှန်စစ်စစ်ပင်မသေးမကွဲစကားမမြတ်တော်မူသံများထွက်လာလေတယ်သူကိုတတ်မိတ်ပြရတော့မှာပဲမောင်တော်နာယနာရှင်ဘေးမိုက်မြေကို तू သိမှာမဟုတ်ပါဘူးသူကိုကဲတင်တော်မူပါရှင်ထိုစကားတန်တို့သည်လေသံတသက်ဖြင့်ထွက်ပေါ်လျက်ရှိတယ်။ထိုတိုင်ရေရွတ်တော်မူနေပြီထင်၏။သို့သောတသက်မြောက်လာဖြစ်၍တေချာမှုရှိ။ထိုတိုင်ပင်လည်းဖြစ်နိုင်ပေရလည်းရှိသို့မဟုတ်ထိုတိုင်ဟူ၍ကျုပ်ကတွေးယူနေခြင်းစိတ်ကူးဖန်တီးနေခြင်းတသက်မြောက်သာဖြစ်နိုင်နေ။ရှင်နှခမ်းတော်များမှပြန်၍ပိတ်ခါငြိမ်သက်သွားပြန်နေ။တဖန်ချိန်မောင်းများစွာကုန်ဆုံးလာပြီးနောက်ရှင်ဤစိတ်ညို့သောမျက်တော်များသည်တစ်ဖြက်ဖြက်လှုပ်လာလေတယ်။မြတ်တော်တို့ဟာထက်ကိုတက်သွားပြီးမှနေရာသို့ပြန်ရောက်လာနေတယ်။အပေါ်မြတ်ခွန်တို့သည်တွေ့ရွေလှူရှာလာတယ်။တွေ့ရွေဖြည်းဖြည်းချင်းမျက်လုံးများပွင့်လာလေတယ်။မျက်လုံးများသည်ဝါဝါထွေထွေမမိမသားဖြစ်နေပုံမျိုးဖြင့်ပထမတွင်အပြာရောင်တန်းနေကလှူရှာနေလျက်ရှိပြီးပြီးမှပြန်လေကြည်လင်၍အနက်ရောင်တောက်ပါလာတယ်။ထိုချိန်၌ရှင်သည်ကျုပ်၏မျက်နှာကိုကြည့်တော်မူနေလက်သားရှိပြီးကျုပ်သည်လည်းအရှင်လှပလုံသောမျက်နှာတော်ကိုငေးမောမင်းသက်မိပြီးကြည့်နေတယ်။နေအောင်တော့ပါနေသောလှနေသောရှင်မျိုးလုံးများသည်ဝိုင်းဝိုင်းလေခမန်းဖြစ်နေတယ်။နားမလဲဆိတ်ရှုပ်ထွေးနေမှု
အံအသင့်နေမှုတို့ကိုဖော်ပြလျက်ရှိနေတယ်။သူသည်မခုံးသားများကိုစုံနယ်လျက်ရှိပြီးဖြင်းညင်နေမြဲပင်ရှင်သည်အင်အားကုန်ခန်းလုံးတွေကမြင်တွေ့နေတယ်။လှုပ်ရှားမှုပြုနိုင်မင်းတော်၌သွေးများသည်ပို၍ဖြန့်စွန့်နေပြီးပို၍နီးထွေးလာနေတယ်။သို့သောစကားတစ်စုံတရာပြောရန်နှကန်းတော်များတစ်စက်စက်လှုပ်လာပြီးမှပြောမထွက်နိုင်အောင်ရှိနေပုံမျိုး။စကားတို့သည်လက်ချောင်းဝ၌စုံနေနေတကယ်သို့လေလက်ချောင်းဝမှပြန်၍စင်ပြေနင်းမြုပ်ပြောက်ကွယ်နေတကယ်သို့ရှိနေတယ်။ထိုချိန်သည်ရှင်မ၏အလှဆုံးချိန်ဖြစ်၏။အလှပေါင်းတို့စူးစီးနေ၏။ရှင်အားငွေရန်ပြည့်လျသောဆန္ဒများကြောက်ရွံ့စင်လုံး၌ပေါ်လာပြန်နေ။ခုချိန်တွင်မိမိ၏ရင်ထဲ၌နှစ်ပေါင်းများစွာကေယံစောက်တည်လာခဲ့သောအကြိတ်ခဲတို့ကိုတုံထုပ်ပြခြင်း၏။မိမိသည်ဘာမှမဟုတ်သည့်ကိုရန်တော်တတော်သောတမတမူးငယ်ကလေးတူရှင်၏ကြည်ကျုံငယ်ကလေးတူများသာတကားဟုတွေးမိသောအခါကြည်ခွဲစွာငိုကြွေးခြင်းလာတယ်။မိမိစိတ်ကိုပြန်၍ထင်းကျုပ်ထားနိုင်ရန်အတွက်ကျုပ်သည်ဂါရာကိုရွတ်ဖက်၏။ဂါရာတွင်၌စိတ်များနှိမ့်မြုပ်သွားစီလိုပါသည်။သို့သောဂါရာသည်အဟုန်ပြင်းထန်လာသောစိတ်ဆန္ဒရိုင်းလိုင်းတဘူကြီးများတွင်၌သာနှိမ့်မြုပ်ပြောက်ွယ်သွားရလေတယ်။ဂါရာသည်အစနှင့်ဆုံးအမိနှင့်ကောင်မပြင်းပြီးခါခါခြားခြားလေနေတယ်။အခေါင်းမြင်များခြားခြားလေ၍ရွတ်ဆိုနေမိသည်ကိုတော့မသိတော့။ရှင်မျက်နှာတော်၌ပုံမူ၍အံ့အားသင့်နေတယ်။မျက်လုံးတော်များသည်အံ့အားသင့်နေခြင်းကြောင့်ငေးဆိုင်လျက်ရှိပြီးနှကန်းတော်များကိုချစ်စွဲကလေးငယ်တူနှကန်းများကဲ့သို့ဖွင့်ရထားတယ်။ခုခါ၌ရှင်မျက်နှာတော်၌မသိနားမလည်သောကလေးငယ်ဆန်နေ၍ကြည်လင်နေ၍နှီးထွေးနေ၍လှနေတယ်။ထိန်တော်ကြီးသည်ခေါင်းရင်းကလက်ထဲမှပေကျက်ငယ်ကိုဖြည်းဖြည်းလေးလေးလှမ်းယူလိုက်ပြီးပစိတူတို့ထံကအတန်တို့ပြေးလေးလေးမှန်မှန်ဖတ်ကြားလျှောက်တင်နေတယ်။ယဟန်၏စာသွင်လာဖြစ်လေတဲ့မြင့်မြတ်သောခရစ်ရှနာ၏သမီးငယ်မြင့်မြတ်သောမဟာနယနာ၏ပေသနိုးရှင်၏နှမတော်ဖခင်ခရစ်ရှနာ၏ဆန္ဒတော်မြတ်နှင့်လျော်ညီစွာနေ့နှင့်နှစ်ခတ်များနှင့်ကန့်ညီစေ၍ဖခင်တကူအာနုဘောအဖြစ်ဇေဝကုသရန်ဤတငယ်အားအနှင်ဆေလွတ်လိုက်ပြီယောဂဗျာဝေဒနာပျောက်ကင်းမှုသည်ကျွန်ုပ်နှင့်ဖခင်ရှင်နယနာ၏တကူရာသာတည်ထိန်တော်ကြီးဖကြားလျှောက်တင်သံတိုးတက်သွားသည်နှင့်များကျုပ်သည်လည်းဆုံးနေထားသောလက်များကိုဖြီလျှော့ချနေတယ်။ယဟန်သူတော်စင်ကစီတခွနဲ့ဂါရတဘုတ်ကိုအနှင်းပြီးစေကူသားဖို့အတွက်ကျွန်တော်ကိုရွေးချယ်တော်မူပါလေရှင်။ရှင်ရဝေဒနာကြောချင်တဲ့ဆက်ဆံဖြစ်ပျက်ခဲ့လို့နင်းတဲ့နှခက်နဲ့ကရောညီတဲ့ကျွန်တော်လက်များကိုမာမနန်အကျဉ်းတစ်ထောင်စီဆင်းတော်မူပြီးပခုံးနဲ့လက်ဖွားတော်ပြင်ကိုနှိမ့်နေပြီးဖို့မိမာတော်မူပါရဲ့။အနဝတအိမ်မှာသုံးနှစ်ကြာစီရင်ခဲ့ရတဲ့ဈေးကိုလည်းကျွန်တော်လက်များနဲ့တိုက်ကြွေးရမယ်လို့မိမာတော်မူပါရဲ့။ခွင့်ပြုတော်မူပါရှင်ဟုကျုပ်သည်လည်းတလုံးချင်းလျှောက်တင်ပါれ။စိုးရိမ်တံမှာတုံရင်တွေကလက်များကိုပခုံးသားတွင်ထက်အောင်စုံစံနှိမ့်နေနေတယ်။ရှင်သည်ဝိုင်းလည်နေသောမျိုးလုံးတော်များဖြင့်ကျုပ်အားကြည်နေစေဖြစ်တယ်။ရှင်၏ရင်ခုန်နေတံကိုကြားနေရသည်ထင်နေ။ရှင်မျက်နှာတော်မှာသနားစပွဲမသိနားမလည်ဟန်ပုံနေစေတာဖြစ်တယ်။ထိုချိန်တွင်စကားတစ်ခုခုမမြုပ်ရန်နှကမ်းများလှူဟာ၍အာယူလိုက်တော်လေ။စကားတို့သည်လက်ချောင်းဝါမှဆုံးနေပြီးပြန်ဆုပ်ပြေးသွားကြသကဲ့သို့နှကန်းတော်များပြန်၍ပိတ်သွားလေတယ်။သူနှကန်းတော်တို့သည်တဆက်ဆက်တုံရင်နေတယ်။မျက်နှာတော်၌သွေးများလျှံတက်နေတယ်။ကိုယ်တော်မြတ်တော်များလေးလံဆင်းရသွားလျက်ရှင်သည်မျိုးလုံးများကိုအသာဖြည်းဖြည်းမိတ်လေတယ်။စီတက်ရှင်ရောလာပါပြီရှင်။သူကတူတသက်ရှောက်လိုက်လေတယ်။တပန်ရှင်မသည်မျိုးလုံးများကိုဖွင့်ရသည်ဆိုများဖွင့်ရလိုက်လေတယ်။မြတ်တော်များကြားမှနေ၍ကျုပ်ဟာကြည့်နေတယ်။နှကန်းများကိုအာယူလှူရှား၍စကားတစ်ခုခုပြောလိုက်ပြန်နေ။ဤတချိန်တိုင်းမူမသေးမကွယ်မပြီးမသာတည်ရွက်ခြင်းရိုက်ခတ်တံများကဲ့သို့သောတိမ်ဝင်နေတဲ့တံထွက်ပေါ်လာတဲ့ရှိဝါမျိုးစားလေးဟုရှင်မသည်ကျုပ်အားမိတန်းတသလိုခေါ်လိုက်တဲ့ထို့နောက်ခြားစကားများကိုမပြောနိုင်ပေထိုစကားစုကလေးများပြန်လည်၍မြုပ်ဝင်ပျောက်ဝဲသွားတဲ့သူရှိနေတယ်။သို့သောဒုသက်ညင်သာသောထိုစကားမရသင့်သည်ညွနူးရင်မူးဖွဲ့ရာကောင်းလျက်ကျုပ်၏နှလုံးသားရင်ထဲ၌ဝင်ရောက်ရစ်ဘက်နှောင်ဖွဲ့လျက်ရှိတယ်။ကျုပ်သည်လက်များကိုဖြေလျှော့ပြီးခကန်းရက်ခါငွေခွက်ကိုကောက်ကန်ပြီးဂါရာရွတ်ဖက်လေတယ်။ဂါရာရွတ်ဖက်တဲ့သည်ထံကြိုင်မစားနိုင်တော့ဘူး။ချစ်တီးတဲ့ဘုတ်ကိုတီကျွေးနေတဲ့ကဲသူသားရှိတယ်။ရေခုံတန်းစိတ်ကြီးလှူရှားဖောက်ပြန်တန်းအာလျှော့မောပန်းတန်းဘုဖြစ်သောပြီးတော်တယ်။ထို့နောက်ကျိုးဤလက်တစ်ဖက်ကိုဘီယံမ၏ကျိုးအုပ်သို့ရှူသွင်းလိုက်တယ်။နှွေးထွေသောအတွေ့နူးညံ့တက်မှုတို့ကြောင့်ထင်းချုံစည်းစိုးသည့်ပောက်ကွဲတော်မြစ်ထင်းနေ။ရှင်းမျိုးလုံးသည်ကျိုးဤမျိုးလုံးများနဲ့နှီးကပ်နေတယ်။ရှင်၏နှကန်းတော်များနှင့်ကျုပ်၏ထူထမ်းသောနှကန်းတို့ထိစပ်ကြတော်မူတဲ့အတိုင်းအသည်သည့်
အသက်ရှင်ငွေတို့သည်အသီးသီးမျက်နှာပြင်များပေါ်မှဖြတ်သန်းနေတယ်။ရှင်မျက်တော်များသည်ငိုင်မေးဆင်းနေလျက်ရှင်နှာခမ်းတော်များသည်တုံရင်နေလျက်ရှင်လက်တစ်ဖက်သည်ကျုပ်၏လက်မောင်းကိုမှီ၍ရွရွငင်းငင်းဆုပ်ကိုင်ထားတယ်။ထို့နောက်ရှင်ရင်နှင်းကျုပ်မှရင်ုံချင်းထိနေပြန်တယ်။ဤထွေသောနုညံ့သောရင်သားတော်များတို့၏ရင်မူးဝယ်ထိတွေ့ကိုထိတွေ့နေရတယ်။ရှင်ရင်ခုန်တန်ကိုကျုပ်၏ရင်ဖြစ်ချားနေရတယ်။ထင်းတော်ကြီးကိုယ်တိုင်ကူညီဖေးမပေးနေတော့လေဖယွက်ကဲ့သို့ပေါ်လက်တော်ရှင်ဤကိုကိုမကူရ၌အကူညီရယူရန်မလိုအပ်ပေ။ထိုချိန်၌ဖြစ်လို့ရဖြစ်စီတော့ဘီမာကြီးအားပွေရန်နန်းရှုပ်လူစိတ်တို့သည်ပေါက်ကွဲကုန်တော်မူ။မိမိသွေးတို့သည်ပြင်းထန်စွာလှုပ်ရှားနေ၏။ရံရံသောဒတိုင်းတို့ကိုချိုးဖျက်ပြတော်မူ။ဘောင်စည်းတို့ပေါက်ပြက်ကျော်လွန်ကုန်တော်မူဟုထင်ရလေတယ်။သို့သောထိုစဉ်ကလေး၌မြို့တော်ကိုဒီမှာထားလိုက်ရမလားချူဝမျိုးစားလေးဟုအထင်းတော်ကြီးနောက်ဖက်မှစကားပြောသံထွက်လာတယ်။ထိုတန်သည့်ကျုပ်၏စိတ်ဆင်ရိုင်းစိတ်ဆန္ဒတို့ကိုမောဟနယ်ပယ်မှပြန်၍နှုတ်ယူလိုက်တဲ့ကဲ့သို့ရှိတယ်။ကျုပ်တွင်အသည့်တရားပြောင်းဝင်လာပြီးတုံ့နှုတ်ချောချောသာသည့်ထိုကနား၌ပင်ဝမ်းနည်းကြေကွဲစိတ်များစိတ်နှလုံး၌တန်လာလေတယ်။မိမိသည်ဆေးเสียအရှင်သည်ဝေဒနာရှင်မိမိကကြေကျုံငယ်အရှင်မကရှင်သခင်သာရင်ချာနေသောဒိုင်းထက်ထက်သမုတ်တရားလီလီကိုကျုပ်ပြန်လဲ၍မြင်နေရပါပြီ။ရှင်ရှင်ဘာလဲမျိုးစားလီစီးတိုက်ပါတော့မယ်ရှင်။ဘီရင်မအားမြေုံတော်ပေါ်ကိုတာတာညင်ညင်တင်လိုက်တယ်။ဂူခါ၌ခြေတို့သည်ညောင်သောလုံထမ်းမှတွဲလဲကြနေကပူစားဖျော်ဖျော်ဝိတို့သည်ပေါင်ပေါ်၌စီးကြနေတကယ်သူရှိနေတယ်။ရင်စည်းတော်မှာပြေလျော့နေတယ်။တန်ရှူသောခါရင်ယုံသည်နေမြင့်တဆင်းဖြစ်နေတယ်။တရှူတန်ညင်းညင်းညံကိုကြားနေရတယ်။ဆန်ရွယ်ရင်တို့သည်ရွှေရောင်ဝင်းသောနဖူးပြန်တန်း၌ရွှေလျာလွင့်ပါနေတယ်။ထို့နောက်ကျုပ်သည်လည်းဆေးရည်ကိုတိုက်ကျွေးနေတယ်။ဤပုံစံတော်တိုင်းဘဘူးထုလို့ရန်စေကူပေါ်နေတယ်။ဤပုံသင်တန်းကိုကျုပ်သည်ဘဘူးဆရာကြီးထက်မြတ်သောမျိုးလုံးများဖြင့်ကြည့်ရှုနေတယ်။ဘဘူးထုဆန်းနေသည်မှာလေးနှင့်တတန်းရှိပြီးသို့သောအရှင်ဤပုံသူရုပ်ထုကိုကပြပင်အောင်မထူနိုင်သည်။ရုပ်ထုပေါင်းများစွာကိုဖျက်ဆီးပစ်ခဲ့ရတယ်။ဒီတစ်ခါကမိုးချမသွေအောင်မြင်ရမည်ဤပုံစံတော်သည်အသင်းလုံး၌ဝင်၍ဆွဲညင်နေပြီးအသင်းလုံးသားထ၌မှတ်တမ်းတင်ထားပြီးဖြစ်နေပြီမောလိုက်တာထိန်တော်ကြီးရဲ့မင်းပြန်မာတော့ဟုကျုပ်အားလည်းတီတို့မင်းမြုံနေတယ်ကျုပ်စံနှန်းတော်မှာပြန်လာခဲ့ခြင်းတွင်ညမှာကုံဆုံတော်မူအရှင်၌အာယုံကြောင့်ကြီးများပင်လာနေပြီချိန်များဤများကုံဆုံသွားပြီဆိုသည်မှာယုံနိုင်ပွဲမရှိပေလင်းအယုံလာခြင်း၌ညသည်နောက်ဆုံးလှခြင်းဖြင့်လှနေပါသည်ကျုပ်ကအိမ်မက်မှလက်နိုးလာပြီးအိမ်မက်ကိုတဏမမတန်းတာနေမိပြန်ပါတယ်စေကုသရများတရပိတရကုံဆုံးလိုက်လာနေတယ်ဒုတိယနေ၌ဘီရင်မသည်ညောင်ဆောင်ထ၌လဲလောင်လျက်စားတော်သုံးဆောင်ခြင်းမပြုသေးတော့လဲရှင်လန်းလျက်ရှိတယ်တတိယနေတွင်ကဂစီရင်နှင်းငယ်များသုံးဆောင်တော်မူလာတယ်စရုဒ္ဓနေတွင်မူကျုပ်သည်စိတ်များကိုမနိုင်မနှင်းထိန်းချုပ်ထားနေရတယ်။တခါတရံထိန်းချုပ်ထားလျက်မှပောက်ကွဲသွားတော်မူခဲ့သူဖြစ်ခဲ့ရသည်တဲ့။ကိုစိတ်နှပါးစလုံးကိုကွဲသွားတော်မူခဲ့သူဖြစ်ခဲ့ရသည်တဲ့။ကိုစိတ်နှပါးစလုံးကိုမနိုင်မနှင်းထိန်းချုပ်နေရသည်မှာယူတော့သွားတော်မူခဲ့သူရှိတော်တယ်။ဤရများနိုင်စိတ်တို့သည်အစဉ်လှုပ်ရှားလျက်ရှိတယ်။မမေ့နိုင်ဘွေရာအကြောင်းချက်များသည်လည်းယာနှင့်ထောင်းနှင့်ချီ၍ရှိပေမည်။ဘေးမာကြီးသည်လည်းကြေောက်လာခြင်းကိုမျောတော်မူတတ်ပေသည်ဟု၍ထင်ရှိတယ်မိမိအထင်မြလာဖြစ်ပါလိမ့်မည်ကျုပ်ပြန်တော့မည်ဆိုလျင်အရှင်မျက်နှာတော်မှာညှို့တန်သွားတတ်သည်ဟုကျုပ်၏စိတ်များကလည်းလှဲ့စားနေပုံရတယ်တခါတည်း၌အရှင်ပြုံးတို့မှာအဓိပ္ပာယ်ထွေထွေကိုဆောင်းလျက်ရှိသည်ဟုထင်မိပြန်ပါတယ်တခါတည်းပခုံးကိုဆုပ်ကိုင်လျင်ရင်ဝင်တွင်းသို့ပြေးဝင်လာတော်မူဟုထင်မိအောင်ကျုပ်၏စိတ်နှလုံးသားများသည်လှဲ့စားနေတယ်ဘီမိုင်းဝေဒနာကပျောက်ပါတော်မူသို့သောကျုပ်သည်ထိမနိုင်ချုပ်တီးမရနိုင်တော့ပဲစိတ်လှုပ်ရှားဖောက်ပြန်မှုဝမ်းနည်းကြေကွဲမှုတများကိုခံနေရပေတယ်ရှင်ဝေဒနာပျောက်ကင်းသွားလျင်ဆန်နှန်းတော်ဘောသို့တက်ရောက်၍ထိုကဲ့သို့အရှင်ပခုံးတစ်ဘက်ကိုယူရစွာဆုပ်ကန်နိုင်ရန်မဆိုထားပြီးအရှင်မျက်နှာတော်ကိုဖူးမြော်ရလန့်ပင်အလင်းဖြစ်နိုင်တော့ပြီသို့ဖြင့်အိမ်မက်မက်ပြီးအရာမှာနိုးထွားလာရသူကဲ့သို့ဖြစ်ရလေတော်မူကျုပ်ကတစားတစားဆင်းဆင်းရဲမှုတံကိုမခံမရနိုင်တော့အောင်ဖြစ်လာရလိမ့်ပြီ။အေးရွေလည်းမရ၊စားရွေလည်းမရ၊ညိုမကြနိုင်တော့။ကျုပ်၏သားကြီးတို့မှာ
ပိန်ချုံချောင်ကြသွားလေတော့တယ်။ဤသို့ဖြင့်အိမ်မက်၏ဆုံးသက်နေမှာကြည်ကွဲပရာတွင်ရှောင်းတွင်ဖြစ်နိုင်ပေရောက်လာရပြီတဲ့။ပစ္စမနေဤနေ့ညနေစည်းစာနိုင်ရှင်သည်လေသာဆောင်တွင်ထိန်းတော်ကြီးကူညီဖြင့်လမ်းလျှောက်တော်မူတယ်။ဤညနေစည်းစာနိုင်ရရသည်လမ်းဆန်းပွင့်လန်းလှပလျက်ရှိတယ်။ရှင်သည်ထိန်းတော်ကြီးလက်မောင်းကိုဆုပ်ကန်လျက်လေသာ၏လယင်းနံတစ်ခုကိုနွှဲလျစွာမှီ၍ရန်နေတယ်။ရှင်ကိုသည်တည်တည်လီလီထက်ရက်နေသည်။ခါသည်ပို၍တည်ကျင်နေသည်သူသည်လေသာဆောင်၏ပေါ့ဝ၌ခေါင်းကိုငုံရှိုးခါကိုညှကိုင်းလျက်ရက်နေတယ်။ရှင်သည်သူ့ဘက်ကိုခဏများကြည့်လိုက်ပြီးထိန်းတော်ကြီးအားတခုခုပြုသက်သက်ပြောလေတယ်။ထိန်းတော်ကြီးလည်းသူ့ဘက်ကိုလက်ကြည့်ပြီးပြုံးကြီးကတခုခုကိုရှောက်တင်လေတယ်။ထို့နောက်ထိန်းတော်ကြီးသည်လေသာဆောင်၏ပေါ့ဝဝကိုရှောက်လာတယ်။သူသည်ကျုပ်ရှိနံရက်တန်းလိုက်ပြီးမျိုးစားလေးကိုခေါ်တော်ရှိပါတယ်ဟုရည်တံပြက်သေးပဲပြောလိုက်တယ်။သူသည်လေသာဆောင်ဘက်ကိုလျှောက်သွားပြီးရှင်ရှိတော်မောင်နိုင်ခါကိုညွတ်ကမ်းပြီးရက်တန်းနေရှင်နေကျုံမှာဈာနိုင်နှစ်တောင်မြသာစားလေတယ်ရှင်ဤပင်မနန်းနေစားအသက်ရှူစံကိုပင်စားရပါသည်ရှင်သည်စကားမင်းမြတ်တော်မူရန်ရှိတော်လေတွေ့ဝေငင်သက်နေကအချိန်ဆွနေတကယ်သူရှိတယ်တန်ကြားမှာတပြင်းချသံကိုစားရတယ်စေဝကုသဖို့မလိုအပ်တော့ပါဘူးရှိဝမျိုးစားလေးရဲ့အရှင်ဤသူတို့ကမမြုံလိုက်တဲ့နိုင်ရီမောတန်ပါနေတယ်။ဤသို့ဖြင့်မိမိတွေးထင်မိသည့်အတိုင်းအိမ်မက်မှာစစ်စင်ကလေးဆုံးသက်သွားတော်မူ။သူသည်ခေါင်းငုံမြင်ငုံနေတယ်။ဘီမသည်လျှမ်းကိုခြားလက်တစ်ဖက်ဖြင့်ပြောင်းရွှေ့ကန်လဲလေတယ်။ရှင်ဤသေးသွေနဲ့လျှသောကိုကိုသူ့ဘက်ကိုတူးယူလိုက်တဲ့သူရှိတယ်။ရှိဝမျိုးစားလေးရဲ့ရုဒ္ဓရာရှင်သူမြတ်အစွမ်းထမ်းမြလာပါပြီတဲ့။အရှင်သူမြတ်သာမကယ်တင်ရင်ကျွန်ုပ်သက်ရှင်ခွင့်ရရှိတော့မှာမဟုတ်ပေဘူး။ဒါနဲ့မင်းသားရှင်သူမြတ်နဲ့အထင်မြင်လွဲမကြပြီကမှအခုဘလို့ကြောင်းကြောင်းများပတ်သက်ဆက်သွယ်မိကြပြန်လာလေ။ထိုချင်းတိုင်းရှင်လက်တစ်ဖက်လှုံ့ရမ်းလိုက်ပြီးစီးစာရောင်တွေတွင်နဝရက်လဝတ်တော်သည်တောက်ပါသွားတယ်။ရှင်ရောင်ဤပြည့်ရူကတည်သက်ပြည်လာလေတဲ့။သူကအမှန်ကိုသိပါလေရဲ့အမှန်ကိုရှောက်မတင်ဝင်အမှန်ကိုပြောပြဝင်သူကပြည့်ရလုံးတဲ့ပြည့်သူကအမှန်တရားကိုတင်ပြလင်လေအမှန်တရားမှာလေစေလုံးကြံမှုမျိုးဖြစ်တာအယူဆခံရတော်မူရှင်မိုင်စင်လုံးတဲ့၌ဆွေးမြဲနေသောတရာကြီးညို့မှုရဟန်းပေါ်၌ယုံကြည်မှုတို့ကမြည်သည့်ခါတွင်မှပြည့်ဝင်းမည်မဟုတ်ရှုံနေသွားမည်မဟုတ်ဒီလိုပေါ့ရှင်ရဟန်းသူတော်စင်အားမြင့်မြတ်တော်မူပါれပြီးတော့ပတ်သက်ဆက်ဆိုင်လာရတာကလည်းပတ်သက်ဖို့အကြောင်းကြောင်းတွေဟာတိုက်ဆိုင်လာရတော့တာပါပဲမင်းဟာလူတစ်မျိုးပဲစကားပြောတင်လျှောက်ပုံလည်းတစ်မျိုးပဲပြီးတော့ဘာပြုလို့မင်းမငင်းငင်းငိုင်ငိုင်ဖြစ်နေရတဲ့လူကလေးမင်းစိတ်ထဲမှာဘာများဖြစ်နေလို့လဲဖခင်တကူတော်နဲ့အရှင်သူမြတ်ရဲ့တကူတော်ကြောင့်ဝမ်းနည်းစရာတစ်ခုခုတော့ဖြစ်မနေပါစေနဲ့ကွယ်ရှင်ဤတံမှာလေသာဆောင်မှာပျောက်ွယ်သွားတော်မယ့်အတိုင်းတိုးတက်သွားလိမ့်တယ်ရှင်ဤစကားတန်သည့်ကျုပ်ဤတကူလုံးကိုစွဲကင်လှည့်တဲ့ကဲ့သို့ပင်ဤချင်းသည်နောက်ဆုံးချင်းဤချင်းသည်နောက်ဆုံးချင်းနောက်နိုင်တပံဤကဲ့သို့တွေ့ဆုံခွင့်တစ်ချိန်ထက်ရနိုင်ရန်မျှော်လင့်မရဤချိန်၌မိမိစိတ်နှလုံးနဲ့ရှိသမျှကိုဖွင့်ပြောလိုက်ရန်သာရှိတော်တယ်။အခွင့်အရေးလည်းတင်တယ်။ရှင်မပေါ်မယ်ချင်းမြတာထားနေမိတဲ့စိတ်ကြောင့်ပါဟုရှောက်တင်လိုက်ရန်သာရှိတယ်။ထိုတိုင်းရှောက်ကြလိုက်ပါကရှင်မသည်ရက်ဆက်ပြတ်တောင်းစွာရာဇဝတ်ဘေးဒဏ်ကိုမူတုတ်ပြန်မည်မဟုတ်ပေ။ရှင်ဤမျက်လုံးတော်နှာခမ်းတော်တို့သည်ထိုတိုင်းဖော်ပြနေတယ်။ရှောက်ကြလိုက်တော့မည်ဖြစ်လို့ရာဖြစ်စေတော့သူဒီကောင်းကိုမောပြလိုက်တယ်ထိုခါတွင်အရှင်မနဲ့မျက်နှာချင်းဆိုင်ရက်နေမိလက်သားရှိလေတယ်မျိုးလုံးချင်းဆိုင်၍ကြည်နေမိတယ်ရှင်သည်သူ့မျက်နှာကိုကြည်နေလျက်မျက်နှာတော်ဘဝဲဖုံးလွှမ်းထားတတ်သောဘဝသည်ပခုံးတော်ဘတွင်ကံကိုဖြတ်၍တက်ခတ်လာသည်လေနောက်တစ်ဖြတ်ဖြတ်လွင်နေတယ်ရှင်မျိုးလုံးများသည်အယောင်တောက်လျက်ရှိတယ်မြတ်တော်များကော့ဆင်းရှက်မိနေတယ်နှခမ်းတော်များသည်ဗရံများသွေးဆူဆူနေတယ်နဘူးတော်ပြင်ထွက်ဝဲရွှေရည်လူထားတကယ်သူရှိပြီးဆိုင်ရင်မှုများရွေဝဲနေတယ်။ပါများမှာတချိန်ချင်းနှီးဆွေးနေတယ်။နွဲလျသောလာတူနိုင်မဲ့သောလာဖြစ်လေတယ်။သူစဉ်ဝဲအရှင်ဤအသက်ရှူဆိုင်တံမှာမောလျသံပါနေတယ်။ထိုတံသည်ရာရာကိုဆွဲဆောင်ညှို့ယူလျက်ရှိတယ်။သူသည်ပါဇက်ဆက်တုံရင်တကယ်သူဖြစ်နေတယ်။ပါဇက်မှာဖွင့်လင်းပြောရန်စံစီအာယုနေချိန်၌သူဤရင်ခုန်မှုမှာထိန်းထား၍မရနိုင်အောင်ရှိတယ်။ဖွင့်လင်းပြောရေးကဖြစ်နိုင်တော်မူမဟုတ်
ပဇမထွက်ပေါ်နိုင်မည်မဟုတ်ရှိသူတိုးရွှေ့လျက်ဘီမအားဖွင့်ခြင်းပြလိုက်ရင်ဝင်ထဲသို့ဆွဲသွင်းလိုက်ဘာပြန်နန်းကိုနန်းစုပြလိုက်ထို့သောရင်ထဲတွင်ခံစားနေရမှုချက်စိတ်များကိုဖော်ပြမှဖြစ်မည်ထို့ချိန်၌ရှင်၏နေကြီးဆန္ဒသောမျက်နှာတော်မှလည်းသွေးများဖြန့်တက်နေရရှင်သည်ရှီဝါမျိုးသားငယ်၏ဖွင့်လင်းပြောနေသောစကားတို့ကိုသိတော်မူပါလိမ့်မည်ကျွန်တော်ဟာတိတ်ပြီးတော့အရှင်ထို့သည်ဇုမိတ်ခါစတင်ပြောလေတယ်သို့တော့ကျုပ်၏စကားတို့မှာထူများဖြစ်တာရက်တန့်သွားလျက်ရှေ့ကိုမဆက်နိုင်တော့တွွန်တီကြီးရက်တန့်သွားလေတယ်ပြောရန်ကြိုးစားတော့လေလေချောင်းများကွဲသွားကုန်တော်မူထင်တယ်ရှင်သည်ရှေ့ကိုညှပ်ကိုင်းလိုက်တယ်ဘာလဲပြောလေသူသားမင်းပြောလေရှင်မ၏မေးတော်မူသံသည်တုံရင်နေတယ်ရှင်မျက်နှာတော်သည်လည်းပို၍နီဆွေးသွားလေတယ်ရှင်နွေလျာသောကိုကိုရှေးကိုညှက်ကွေးထားဖို့မှာမဖော်ပြနိုင်အောင်လှသည့်လှတပါဖြစ်နေတယ်။ထိုချိန်၌ရှင်ကိုမှအမွေးရနှံ့သည်ထုံပြန့်နေတယ်။သူကစကားကိုဆက်၍ပြောပြလိုက်ရန်အာယူပါတယ်။သို့သောမှုန်ထူထုံနိုင်သည့်ပြည်စကားလုံးတစ်လုံးများစဉ်းစား၍မရတော့အစာရှာမရတော့ကိုကိုညှက်ကန်ပြီးရှင်ဒူးဒီနွေနွေကိုလုံးတော်ကိုအမိဖမ်းယူပွင့်ညင်းလိုက်ုံသာရှိတော်တယ်။ထိုတိုင်းဖြစ်လို့ရဖြစ်စီတော့ကျုပ်ပြုမှုလိုက်ပါတော်မူဤစိန်ကလေးမှာအိမ်မက်တစ်ခုကိုဆုံးသလိုက်သည့်အချိန်ဖြစ်နေတယ်။ရှင်မသည်ရုတ်တရက်ကိုပြန်၍တက်မလျက်ကျုပ်၏ပခုံးပေါ်မှကြော်၍လေသာဆောင်ဝင်ဝတ်ဘက်ကိုကြည့်တော်မူတယ်။ရှင်၏မျက်နှာကစောကထင်းရခဲ့သောအရေးချီများအလုံးပြောင်းလဲသွားလေတယ်။ထိန်တော်ကြီးရှင်မ၏တီတို့မိမျက်တော်မူလိုက်သည့်ပြောလက်စာပြောတော်မဲ့စကားတို့ကိုဖြတ်တောက်သွားလေတယ်။ကျုပ်သည်ခေါင်းကိုပြန်၍ငုံလိုက်ပြီးခါးကိုညှပ်ကိုင်းလိုက်တယ်။ယခုချိန်တိုင်းမိမိသည်ကြီးကျုံငယ်ကလေးဒူးပင်နဂါဟုသောအသီးစိတ်သည်စိတ်နှလုံးသားထဲကိုဝမ်းနဲ့ကြည်ကွဲပွေရာဝင်လာတယ်။အယုဒ္ဓယရှင်သူမြတ်တတိယဆောင်တော်ရှိဇင်းကြိုင်တန်းကြွာလန်းတော်မူနေပါလေရှင်။ထိန်းတော်ကြီးရှောက်တင်လိုက်သည်လေသာဆောင်၏ဝင်ဝဘက်မှပေါ်ပေါက်လာတယ်။ထို့နောက်ထိန်းတော်ကြီးသည်သူ့၏နောက်ကျောဘက်သို့တသားငင်းငင်းဖျက်လျှောက်လာနေတယ်။ရှင်သူမြတ်ရဲ့ဂုံကျေးဇူးတော်ဟာကြီးမြတ်လှပါတယ်။ခဏကလေးမျိုးစားကလေးရှင်မိုက်ထိုစကားသည်ကျုပ်၏နှလုံးသားပေါ်မှဖြတ်သွားသကဲ့သို့ရှိလေတယ်။ကျုပ်ကဲ့သို့ကြီးကျုံငယ်တူကဤကဲ့သို့ယဟန်လာနေစဉ်၌ရှင်းနေရမသိဟုဆိုလေတယ်။ကျုပ်သည်နောက်ဘက်ကိုပြန်၍ဆုတ်ခွာသွားနေလျက်ခဝွေ၌ဝိတ္တခါစားလိုက်ရတယ်။ထိုချိန်၌မူရှင်မနှင့်ကျုပ်၏ကြားထဲ၌တောင်ထက်ထက်တမုတ်တရားလီလီခြားနာသွားလိမ့်မည်။ရှင်သည်မျက်နှာတော်ပေါ်သို့ပေါ်ဝါကိုဖုံးလွှမ်းတော်မူတယ်။ထို့နောက်ထိန်တော်ကြီးသည်ရှင်မအတွေ့၍ထိုလေသာဆောင်လည်းရှိတလုံးဘက်ကိုရှောက်သွားလေတယ်။ယဟန်သည်အလွန်ရင့်ကျက်တင်းကျင်လှစွာလှမ်းခြင်းတလာပြီးတလုံးဘက်သို့ဥပေါင်းငိုက်ဆိုင်လျက်ကြွာလန်သွားတယ်။ရှင်မသည်ဥနေဝဖြစ်ပြီးနောက်ယဟန်ရှင်ကျေးဇူးတရားတော်ကြီးမားလာပုံအသက်သခင်ဖြစ်ပုံများကိုရှောက်တင်နေတယ်။ရှင်မ၏စကားတန်၌စကားလုံး၌ယဟန်အကြီးညိုမှုများပြည့်စုံပါရှိနေတယ်။ကြီးညိုတရာပွားသောစိတ်များကိုရှင်မတန်ကဖော်ပြနေပြီလေ။ရှင်မ၏ရှင်ကြီးကြီးညိုတရာပေါင်းမှုများ၌အဆုံးမရှိတကယ်သို့ပင်ဤတပွဲ၌ကျုပ်ကအဆုံးကြီးရှင်ကြီးရှုံးခဲ့ရလိမ့်မည်ကျုပ်၏ဆေးကူမှာယဟန်၏ဆေးကူဖြစ်နေပြီထိုကြောင့်ဆိုကိုရှင်အားရှောက်ကြား၍လည်းရနိုင်မည်ကမဟုတ်ရှင်မ၏ယုံကြည်မှုကြီးညိုမှုတို့ကိုမြည်သည့်အရာမြည်သည့်ကြောင့်ချက်ကားများခြေဖြတ်နိုင်တော်မည်မဟုတ်ထိုချိန်တွင်ကျုပ်သည်ယဟန်ပေါ်၌အဆုံးတိုင်အောင်ခါသီးလျက်ရှိနေတယ်သူသည်ဘုရင်မ၏အကြီးညိုခံရမှုအတွက်ကြီးမားဆုံးသောလိမ်လည်မှုများကိုတစ်ခုပြီးတစ်ခုပြည်ရည်တည်တက်လာစွာလုံနိုင်သူဖြစ်တယ်။ယဟန်သည်ရှင်မ၏စကားတို့ကိုဆုံးသက်အောင်ညင်သက်စွာဆောင်ဆိုင်နေပြီးမှကျုပ်နှင့်ပတ်သက်ပြီဘူးအဖခရစ်ရှနာ၏တူးမရှင်နိုင်သောတကူတော်ကြောင့်စကားဟုမိန့်မြို့လိုက်လေတယ်။ပန်ထွာသားပေါင်းတို့၏ဂျိုးကိုဆင်သဖြင့်လိုလားဆောင်ရွက်၏။တင်မေတော်၏ဂျိုးကိုတော့လည်းဆောင်ရွက်၏။ဖျားရှင်၏တပည့်ရင်းဖြစ်သောကျွန်တော်၏တပည့်ရင်းဤတငယ်အားသူ၏ယာရု၌ပြန်၍အနှင်းတင်ကြပြီဟုယဟန်၏စကားမညွတ်တန်ကြားလိုက်ရသောခါတွင်ကကျုပ်မှာအသားစက်စက်တုံ့ယင်လျက်ရှိလေတယ်။ရှင်ရောင်သည်ဤနည်းဖြင့်အရာရာကိုလှည့်စားလျက်ရှိတယ်။ကျုပ်အားလည်းယာရု၌ပြန်၍ရစီပြီးသူအားကြီးညိုလောင်ပြုလျက်ရှိတယ်။ကျုပ်တို့ကထိုစကားများလောက်ခါတီသောစကားမရှိ။ရှင်မပေါ်၌ကျုပ်ထားရှိသည့်မေတ္တာစေစနာကိုထိုကဲ့သို့ယာရုဖြင့်ဆုံးဖြတ်ပေးနေခြင်းမှာခါသီးဝယ်ရာဖြစ်လေတယ်။သူသည်အစိတ်တက်နေတကယ်သို့ရှိတယ်။ဤရှင်သူရှင်ရောင်နဲ့ပတ်သက်ပြီးဖော်ထုတ်ပြရန်စိတ်ကူးဆုံးဖြတ်နေတယ်။
ကျုပ်သည်ရုတ်တရက်ထား၍ရက်လိုက်တယ်။သတိလင်းကင်းလွတ်နေပြီတကယ်တော့ပင်ဖြစ်နေတယ်။ရှင်မသည်ကျုပ်အားလက်ကြည့်လိုက်တယ်။ထိန်တော်ကြီးမျက်နှာမှာလှုပ်ရှားသွားတယ်။သို့သောယဟန်သည်အလွန်တီးကြည်ငြိမ်သက်စွာဖြင့်ဖြစ်ဖြစ်ချင်းကြည်တယ်။ယဟန်မျက်နှာ၌ဤငြိမ်မှုလောဘဒေါသမာနမောဟတရားအစဉ်ကင်းပမှုများဖော်ပြနေကကြည်လင်နေတယ်။ကျုပ်သည်ယဟန်မျက်နှာကိုစူးစမ်း၍ကြည့်လိုက်လျက်ကုတော်နဲ့ဘာမှပတ်သက်ပါဘူး။တပည့်တော်ယာရုမတ်လို့တစုံတရာလူကျင်တက်မှတ်လို့ဆေးကူတာမဟုတ်ဘူးကျုပ်ဟာရှိဝါမျိုးစားလေးဒီယာရုမျိုးကလေးကိုဂယုပြုနေမှာမဟုတ်ဘူးကောင်းပြီကိုတော်တပည့်တော်မျက်နှာကိုစီးစစကြည့်ထားပါကိုတော်လိန်ညာနေတာမှန်သမျှဒီနေ့ပေါ်လွင်သွားရမယ်မြည်သည့်ရာကိုမှမမြင်ဆွနိုင်တော့ကြီးမားလာသောဒေါသများဖြင့်ကျုပ်သည်ဟုံးနှိုင်းပြောချလိုက်လေတော့တယ်ဤယဟန်သည်ရှင်မဝေဒနာတဲထန်လာသောအခါဆန်နန်းတော်ကိုမလာရောက်တော့ထိုနောက်ရှင်မကျမ်းမာလာခြင်း၌အကြည်ညိုခံယူရန်ဆန္ဒတော်ကိုပေါက်လာတယ်။ထိုနောက်စေကူသာသူကျင်းနေစီရန်ယာရုပြည့်ချော့၍သူဟာဂျေဇုတင်ရအောင်ပဲတိုင်ပြူတယ်။ယခုကသူသည်အလွန်တငြိမ်သောသူတော်ကောင်းဖြစ်ဖြစ်အောင်အလွန်ပြည့်လွန်စွာဟန်ဆောင်နေတယ်။စကားပြောနေမှာကျုပ်သည်မိမိအမယွင်ကိုပြန်သိလာတယ်။ကျုပ်၏စကားတို့ကိုလက်ခံမဲ့သူမရှိ၊ယုံကြည်မဲ့သူမရှိ။ကျုပ်ကိုဆရာသခင်ကိုပင်တုံ့ပြန်လျက်ရှိသူဖြစ်မြင်တော်မူ။ယဟန်သည်မိမိဆရာရင်ဖြစ်သည်ဟုကျင်းကျင်းပန်းပန်းပြောခဲ့တယ်။ထိုချိန်တွင်ရှင်မသည်ရုတ်တရက်ထိုင်လိုက်သည်ဖြင့်ချိန်ရံသွားသောကြောင့်ထိန်တော်ကြီးသည်စီး၍ပွေရလေတယ်။ရှင်သည်ရှေးကိုတိုးလာလေတယ်။ကျုပ်သည်လည်းကောင်းကိုဖြည်းဖြည်းငုံလိုက်တယ်။ထိုခဏတွင်မူကျုပ်၏ရင်ထဲ၌ဒေါသများမရှိတော့ဘဲမိမိမှားယွင်းသွားလိမ့်မည်ကိုသိကာစိတ်နှလုံးထိခိုက်နေတော့တယ်။ရှင်သည်လည်းကျုပ်၏တကိုယ်လုံးကိုငြိမ်သက်ခါစူးစမ်း၍ကြည့်နေတယ်။ဘဝချွန်သာသည့်အောင်မှရေးရင်မြင်နေရသောရှင်မျိုးလုံးများမှဝမ်းနည်းနေတော့တကယ်သူရှိနေတယ်။ကျုပ်၏ရင်ထဲ၌ဖြစ်ပေါ်နေသောတောကမျိုးကိုရှင်မြင်တွေ့တော်မူပါလိမ့်မည်။ကျုပ်၏ရင်ထဲမှာမှန်သောသစ္စာတရားမှန်သောစေတနာတို့ကိုရှင်မြင်တွေ့တော်မူပါလိမ့်မည်။သို့သောဤဒေါသမထင်းနေသောကြောင့်ကြောင့်ကျုပ်ကရှင်မ၏ဥထိပ်ပန်စင်သာသည့်ယဟန်စော်ကားပြီးလေပြီ။ထိုပြုမှုသည်ရှင်အားစော်ကားလိုက်ခြင်းပင်ဖြစ်နေတော်သည်။ယခုချိန်၌ကအမှန်တရားမှာအရှုံးပေးလျက်ရှိနေလေပြီ။သို့သောများစွာသောဝမ်းနည်းကြည့်ကွေးပွေရာတို့ဖြစ်ဖြစ်ပြီးမှဖြစ်လိမ့်မည်။ကျုပ်သည်ဇာဇတ်တုံရင်ကမျက်လုံးအင်တွေနဲ့မျက်ရည်များတဇဇရေဝဲလာတယ်။နှာခမ်းတို့သည်တဇဇလှုပ်နေတယ်။အရှင်ရှင်ဟုကျုပ်ကကြည့်ကွေးစွာဖြင့်ရှောက်တင်မြည်ကြံသေးတယ်။သို့သောဤချိန်ခါ၌မိမိတွင်စကားတစ်လုံးတစ်ပါးသာများပြောဆို၍ရမည်ကမဟုတ်တော့ပေ။ရှိဝမျိုးစားလေးမင်းပေါ်မှာကျွန်ုပ်ထားမိတဲ့စေတနာကိုမင်းသိနိုင်မြင်နိုင်ပါတယ်။အခုတော့အဲ့ဒီစိတ်စေတနာပေါင်းကိုကျွန်ုပ်ရုပ်သိမ်းပြလိုက်ပြီလို့ပြောကြပြစီမျိုးစားလေးမင်းဘဝကိုကျွန်ုပ်ယုံကြည်စိတ်စားလို့မရနိုင်တော့ဘူးမင်းကိုမနှက်ဖန်ကစားပြီးတက်ဖို့ဖြစ်ပြန်ခန့်ရတယ်ဒါပေမဲ့တက်တော့သောတက်မှာတော့မင်းမျက်နှာကိုမမြင်တွေ့လို့တော့ဘူးမနှက်ဖန်ကြရင်မင်းအမှုထွန်းရခြင်းနဲ့စိတ်တင်နာပတိကြီးစီမှာတောင်းပြီတော့ကဲမင်းပြန်ပြီတော့မျိုးစားလေးထိုစကလုံးတို့ကိုပြင်မသည်ဖြည်းဖြည်းလေးလေးယူနေတယ်တန်ထဲတွင်ပြင်းထန်ပောက်ကွဲသောဒေါသများလည်းပါတယ်သို့သောဝမ်းနည်းကြည်ကွင်းမှုများကဒေါသပေါ်၌ဖုံးလွှမ်းနေတယ်။အစံဒီတစားစားနဲ့ပျောက်ကွယ်လူမှုတက်ဖြစ်ပြီးမှရှက်တန်သွားတယ်။ထိုစကားစုတို့ကိုမညွတ်ပြီးရှင်မကြီးကိုမှရိမ့်ရိမ့်သွား၍ထင်းတော်ကြီးသည်လှမ်း၍ထင်းလင်းရပြန်တယ်။ထိုနောက်ရှင်သည်ကျုပ်အားကြောပြီးစွန့်ခွာသွားလေတယ်။ကျုပ်သည်လည်းထိုနေရာ၌ပင်ကြောက်ရွံ့ကြောက်စိတ်တစ်ခုလားအတောက်လိုက်ကြီးရှက်တန်နေတယ်။ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမယ်ခင်ဗျာနားဆင်ရပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးအထူးပင်တင်ရှိပါတယ်ခင်ဗျာ